ဒီနေ့ ကတော့ကျွန်တော်တို့ဒီ Miss Universe Myanmar 2014 စကားနဲ့ရောက်20 နဲ့အတူဟို Phuket ကမ်းခြေကိုရောက်ရှိနေရပါပဲဖြစ်ပါတယ်ရှင် ဟုတ် swimwear အစ်စ်မဟုတ်ဘဲနဲ့ beach wear ပုံစံမျိုးလေးပဲဝတ်ထားပါတယ်ရှင် ဟုတ် ဒီမှာတော့တို့ media တွေကတော့တို့ရဲ့အလှ media အများအားဖြင့် တကယ်ကို swimming suit ကို 2 piece ကိုဝတ်တယ်ပေါ့နော် မအားကြောင့်မလို့ဒီလိုမွတ်တာလဲလို့ ကျွန်မကမေးပါတယ်ရှင် အခုဝတ်တဲ့ပုံစံ တကယ်ကိုဟို beach wear ပုံစံဖြစ်နေပြီးတော့ ဟို tennis man တယောက်လိုမျိုးဖြစ်နေပေါ့နော် အဲ့လိုမျိုးတို့ကပြောပါတယ် ဒါပေမဲ့ ကျွန်မတို့ကဒီဟို ဟိုနိုင်ငံတကာကိုတောက်ပြန်တဲ့ခါမှာတော့ 2 piece ဝတ်တာမှန်ပါတယ် ဒါပေမဲ့ အခုချိန်မှာတော့ကျွန်မတို့အစင်းနဲ့မဖြစ်သေးဘူး ဒီလောက်ပဲ ဟိုစပြီးတော့ဝယ်အောင်မယ်လို့ပြောလိုက်ပါတယ်ရှင် ဟုတ် ဟိုလူငယ်လူရယ်တွေပဲသူတို့နဲ့ရွယ်တူတွေမတိတ်မရင်းနေပဲဒါမဲ့ဟိုသူတို့နိုင်ငံရဲ့ယဉ်ကျေးမှုကိုဒီသူတို့ဒီထိုင်းဆိုလဲကဘာလက်ခီးသွားတွေအများကြီးလာတယ်ပေါ့နော်အဲ့ဒီကဘာလက်ခီးသွားတွေစီကိုသူတို့နိုင်ငံရဲ့ယဉ်ကျေးမှုကိုဘယ်လိုစိတ်ပါဝင်စားအောင်တင်ပြရမလဲယဉ်ကျေးမှုတွေရဲ့တန်ဖိုးတွေတက်လာအောင်ဘယ်လိုပရီဇန့်လုပ်ရမလဲဆိုတာတွေကိုသူတို့တွေ့တယ်ပေါ့နော
Okay, okay. ແຕ່ມາເດບໍ່ຈາມແຊລູຊິເນາະດີສູບໍເນາະແມ່ນພີ້ຍໍຕິເຄວຍາອອງຈູຊາແມ່ສໍແລ້ວສິ່ງແນ່ຫົວຈາຍແກ່ລະວ່າຫົກແກ່ແກ່ຊິຍາທີ່ຜິດຍາທີ່ຜິດຍາມາເນາະອະກ້ານຕ້ອງດີປ່ຽນບໍ່ມິດສິມາຢູນິເວີສຊີແປງບໍ່ຕຽວຜິດຂຶ້ນຍາໃນກົງຢູ່ວ່າເດຫົກແກ່ອ່າລັງຈິດຊຸມຍາທີ່ມາແຊ່ແອນຍໍເລ່ນນາເດເນາະຍໍມາສິ່ງຈິນເນາະອະກົງຟາຍນາລິດຕັນຕີລົງມາ
တော့တမယ်လို့လည်းထင်ပါတယ်ဟုတ်ခုဝှထားတဲ့လုံးရှင်ပါပဲအကန့်ချင်ပါဟိုတကယ်ချင်းနေပါတော့တူတူရိုက်ကြတယ်ပြီးတော့ဒီကထိုင်ရလူမျိုးအလုံးကလည်း when me work ခံအရန်ကိုကြိုးဆိုကြရပါတော့အရန်လည်းခင်ဖို့ကောင်းပါတယ်ညီမတို့အလုံးလှဲလေလေကြိုးဆိုကြပါရှင်ဟုတ်ကဲ့ confidence တော့အပြည့်ထားတာပါတယ်ဒါပေမဲ့ကိုယ့်ကိုမစ်စရမယ်အဲ့လိုရေလို့တော့မညှော်မှန်းထားပါဘူးရှင်ပြန်ရင်းသာအဓိကနဲ့တိုင်သွားပါပါအဓိကဆုရရင်မရတယ်ဆိုတော့ဟုတ်ကဲ့အစိတ်ထင်ပါမထားပါဘူးရှင်အကောင်းဆုံးတော့ကြိုးစားသွားမှာပါဟိုကညီမတို့ပေါ့နော်ဒီပြိုင်ပွဲပြီးဆုံးတဲ့အထိအကောင်းဆုံးရှင်ပြန်ကြိုးစားသွားမှာပါဟိုတခြားတော့ဘာမှပြောချင်မရှိပါဟုတ်ခုခံကန်ကြီးကအရန်လဲလှပါတယ်ရှင်ပြီးတော့ညီမတို့ swimsuit တွေနဲ့ဓာတ်ပုံလဲရိုက်တော့အရန်လို့ပြောပါတယ်ရှင်